လူတရက်ဘလူတရက်တည်ထားတဲ့မြားသလွန်စီတီတော်ကြီးရဲ့ထူးဆန်းတဲ့သမိုင်းကြောင်းပရိသတ်များအားလုံးပဲမင်္ဂလာပါရှင် Crazy End ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့လူတရက်ဘလူတရက်တည်ထားခဲ့တဲ့မကွေးမျိုးရဲ့စက်တရီဆောင်မကွေးမြားသလွန်စီတီတော်ကြီးရဲ့သမိုင်းကြောင်းအစကိုခြေတို့ Crazy End ကနေပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်တကူကြီးမြားသလွန်ဖရာကြီးကမြန်မာနိုင်ငံအလဲပိုင်းမကွေးတိုင်းဒေသကြီးမကွေးမြို့ရဲ့အနောက်မြောက်ဘက်အစွန် ARI မြကန်းပြီးငကုတ်တမအမြင်ရတောင်ကုန်းပေါ်မှာတည်ရှိတာပဲဖြစ်ပါတယ်။မြို့လေကနေဆိုတမိုင်ခွဲခန့်အကွာမှာတည်ရှိတာဖြစ်ပြီးရင်းမြတော်ဘော်ကိုသွားရောက်ဖူးမြော်လို့ရဆိုရင်တော့မော်တော်ကားနဲ့ပဲဖြစ်စီဇောင်းတန်းအတိုင်းလမ်းလျှောက်ပြီးတော့ပဲဖြစ်စီတက်ရောက်ဖူးမြော်နိုင်ပါတယ်။မကွေးများသလွန်မလွန်များတပိတ်လို့ဆိုရိုးရှိတဲ့အတိုင်းမြန်မာနိုင်ငံမှာရှိတဲ့တကူးကြီးဖျားများစွာထဲမှာမြားသလွန်ဖျားလည်းအပါဝင်ပဲဖြစ်ပါတယ်။လုံတော်ပြည့်ရွှေချထားတဲ့ဖျားတစုဖြစ်ပြီးစုစုပေါင်းအချက်ရည်မှာဒွေအစ်အချက်စီရတတိချက်ရည်ရှိလုံပြည့်ရွှေရောင်ဖြိုးဆိုတဲ့စိုးစကားတောင်မှရှိခဲ့ပါတယ်။အချိန်ရမယ်ဆိုရင်ညနေဆောင်နေအပူချိန်တက်တာချိန်မှသာဖူးမြော်မယ်ဆိုရင်တော့အေဂျန်တာယာစွာဖျားလဲဖူးရသလိုမင်းဖူးမြက်တစ်ဖက်ကမ်းမှာတည်ရှိနေတဲ့စကတိန်တဲဖျားကိုလည်းလမ်းပြီးတော့ဖူးမြော်တွေ့နိုင်သေးပြီးမကွေးမျိုးရဲ့ညနေစည်းစာနေဝင်ချိန်အလှကိုလေတဖြူဖြူနဲ့ဖျားရှင်ပြင်တော်ဘော်ကနေအေးစည်းစွာခံစားနိုင်တာပဲဖြစ်ပါတယ်သမိုင်းစကားအဆိုအရမြတ်သလွန်ဖရာဟာကတ္တပဖရာရဲ့ရွှေသလွန်တော်နဲ့ဂေါရမမြတ်စွာဖရာရဲ့မြတ်သလွန်တော်တို့ကိုဌာပနာကတည်ထားတယ်လို့အဆိုရှိကြပါတယ်။ဂေါရမမြတ်စွာဖရာကဖရာဖြစ်တော်မူပြီးတဲ့နောက်ဝါရော20တို့ရောက်တဲ့အခါသူနာပရန္တတိုင်းရှိလေကိုင်းသားတို့ကဆန္ဒကူသားနဲ့ဆောက်လုပ်ထားတဲ့အကြောင်းတော်ကိုအလူခံတော်မူဖို့ရမြတ်စွာဖရာထံသွားရောက်လျှောက်ထားကြပါတယ်။မြတ်စွာဘုရားသခင်ကလည်းမဟာတက္ကရ123ခုဝါဆိုလာဆုပ်ရှိရနေမှာလေကိုင်းစနကူနန်းသားကြောင့်ကိုအလူခံတော်မူကခုနှစ်ရက်ပတ်လုံးဇန်ရက်ချမ်းသာခြင်းတို့နဲ့မွေလျော်တော်မူခဲ့ပြီးတရားဒေသနာတိုက်ချွေးတော်မူခဲ့ပါရယ်အဲဒီနောက်ရှွန်ပွဲတောင်နေနဲ့ဝင်းရံကခြံရံလျက်ရှိတဲ့မင်းဘူးမျိုးရှိစကတဲ့တောင်ထိပ်တို့ကြွားချီကတရင်သုံးနေတော်မူခဲ့ပါရယ်ရှေးဖျားအစူစူဝင့်တော်မူစဉ်အခါတုန်းကလည်းစကတဲ့တောင်ထိပ်တို့ရောက်ရှိခဲ့ကြပေမဲ့လည်းကြာနမင်းကြီးတို့မှာယတနာတလွန်တော်ကိုလှူဒန်းမြဲဖြစ်တဲ့အတိုင်းဂေါရမမြတ်စွာဘုရားရှင်ကိုလည်းမြာသားအတိပီးတဲ့တလွန်တော်ကိုလာရောက်လှူဒန်းခဲ့ပါတယ်။အဲ့ဒီအချိန်ကအေယာဝတီမြစ်ရဲ့အရှိတ်တောအုပ်ကြီးတစ်ခုထဲမှာဘောကျော်ဘောတော်ဘောသူရဘောယက္ခယက္ခတာကြီးယက္ခတာလေးအမည်ရဘလူးမောင်နှမ6ယောက်နေထိုင်ခဲ့ကြပါတယ်။စကိန်းတဲအရက်မှာဖျားရှင်ကြွားချီရောက်ရှိနေကြောင်းကြားသိကြရတဲ့အခါညီနောင်လေးဦးကညီမတော်နှစ်ဦးမတိရလေအောင်တိတ်တဆိတ်စီစဉ်ပြီးကြာစုဖန်ခါသည်များကိုမြတ်စွာဘုရားထံလှူဒန်းဖို့ရအတွက်စီစဉ်ပြီးသွားရောက်ဖူးမြော်ခဲ့ကြပါတယ်အဲ့ဒီအရက်ကိုဘလူးညီနောင်တို့ရောက်ရှိလာတဲ့အခါတကြမင်းကမြားသလွန်တော်ကိုမြတ်စွာဘုရားထံလှူဒန်းနေပြီဖြစ်ပြီးဘလူးညီနောင်တို့ကလည်းကြာစုတဖန်သည်များကိုကက်လူပူဇော်ခဲ့ပါတယ်မြတ်စွာဘုရားကဘလူးညီနောင်တို့ကိုအသင်တို့ဒီကနေ့မှစပြီးသူတော်ဘာအသက်သက်ခြင်းကိုစွန့်လွတ်ကြပါကုန်တော်လို့အစာပြုကတရားရည်အေးတိုက်ကြွေးတော်မူခဲ့ပါတယ်။ဘလူးညီနောင်တို့လည်းမြတ်စွာဘုရားရဲ့တရားတော်တွေကိုနာကြားပြီးရဲ့နောက်တရားရသွားကြကတပည့်တော်တို့ကိုမြတ်စွာဘုရားရှင်ကိုစားကိုးကွယ်ဖို့ရာတစုံတရာပေးသနာတော်မူပါလို့လျှောက်ထားခဲ့ကြတာမို့မြတ်စွာဘုရားကလည်းတရားမင်းလှူဒန်းခဲ့တဲ့မြားသလွန်တော်ကိုစွန့်တော်မူလိုက်ပြီးအသင်ဘလူးညီနောင်တို့အသင်တို့တွေလူဘဝကိုပြန်ရောက်ခဲ့တော့ဤမြားသလုံကိုဌာပနာထား၍ဇေဒီတီထားကိုးကွယ်ပါလို့မိန့်တော်မူလိုက်ပါရယ်မြတ်စွာဘုရားနေရဲ့တို့ပြန်လည်ကြွချီတော်တဲ့အခါဘလူးညီနောင်တို့ကလည်းမြားသလုံကိုပင့်ဆောင်ယူခဲ့ကြပြီးမိမိတို့နေထိုင်ရာအရက်စီကိုပြန်လာခဲ့ကြပါရယ်နေထိုင်ရာတောအုပ်ထဲမှာပဲသလုံတော်ကိုဌာပနာပြုကြကဇေဒီတော်အဖြစ်တီထားကိုးကွယ်ခဲ့ကြပါရယ်တလွန်တော်ကိုဌာပနာပြုကဇေဒီတော်တည်ထားကိုးကွယ်နေခြင်းကိုတရားမင်းသိသွားချိန်မှာတော့မြတ်တလွန်ဇေဒီတည်ထားကိုးကွယ်ရာအရက်ကဖျားရှင်ဟောကြားခဲ့တဲ့ဗျာဒိတ်နေရာမဟုတ်မှန်နေတဲ့အတွက်သူ့ရဲ့တကူတော်တို့နဲ့ဘလူးညီနောင်တို့တည်ထားတဲ့ဖျားဇေဒီကိုဖျက်ဖို့ရာစီစဉ်မှာတော့တယ်။နတ်ဒီဝါတို့ကလည်းမသင့်တော်ကြောင်းရှောက်ထားကြတဲ့အခါတရားမင်းကငါဒီမလို့တမအကြံစိုးနဲ့အကြံစီတီမဟုတ်ဖျားရှင်ရဲ့ဗျာဒိတ်နဲ့အညီကိုးကွယ်ရာရက်မှားနေတာဖြစ်တဲ့အတွက်ကြောင့်တားဆီးချင်းသာဖြစ်တယ်လို့ပြန်လည်ဖြေကြားခဲ့ပါတယ်မြ
ညာတလွန်တော်ကိုပင်ဆောင်သွားခဲ့ရနေရဖြစ်တဲ့အခုထထိတိုင်အောင်ထိုဖျက်ပြူရှိနေစေနေရကိုအမိပြုကအနီးနားရှိရွာကိုဖျက်ပြူရွာလို့ခေါ်ဆိုခဲ့ကြပါတယ်။တကြမင်းကြီးကဘလူးတို့တီထားခဲ့တဲ့ဖျားကိုဖျက်ကညာသားတလွန်တော်ကိုရှုဆောင်ပြီးအေယာရီမြေကန်တစ်ဖက်မှာတရင်သုံးနေထိုင်တော်မူကြတဲ့ဒိဗာစကုဒိဗာတော်တာဒိဗာကအမိရတဲ့ ရတိစီသုံးထံကိုပင်ဆောင်သွားခဲ့ပါရယ်အရင်နောက်ကတဘာဖျားရှင်လက်ထက်တော်အခါကရွှေသားတလွန်တော်ကိုထာပနာခဲ့ဖို့တဲ့ငကုတ်ဓမ္မတောင်ထိပ်မှာပဲမြတ်တလွန်တော်ကိုလည်းထာပနာဖို့ရာစီစဉ်ခဲ့ပါရယ်ပထမလေးတစင်းမှာဗရမ्या ပြတ်သက်တော်ပေါ်ဂေါရမမြတ်စွာဖျားရဲ့မြတ်တလွန်ဒုတိယလေးတစင်းမှာတော့ရွှေသားပြတ်သက်တော်ကတဘာဖျားရဲ့ရွှေသားတလွန်တော်ကိုတင်ဆောင်ကမဟာတကယ်ရဲ့တရား20ရှစ်ခုန
ပလူမောင်နှမရီတဲမာမအငယ်ဆုံးညီမဖြစ်သူပလူမရက်ခတာလီဟာသူတို့ညီမတို့အတိမပေးပဲစကိန်တဲကိုမျက်စွာဖျားကြွချီလာချင်းအကိုများကသာဒေတစိတ်သွားဖူးခဲ့ကြတာကိုသိရှိသွားပြီးတမတို့လည်းမျက်စွာဖျားအားဖူးချင်ပါလျက်နဲ့မဖူးလိုက်ရတာကြောင့်အကိုရော်ရီကိုအလွန်စိတ်ဆိုးသွားခဲ့ကအကိုရော်ရီနဲ့အတူတူမနေနိုင်တော့တာကြောင့်ရခိုင်နေထိုင်ရအရှက်ကနေထွက်ခွာလာခဲ့ပါတယ် ဝိဒ်နာမည်စည်းထံရောက်တဲ့အခါမှာတော့အချောင်းဆုံးရှောက်ထားပြီးအကိုရော်ရီနဲ့အတူမနေနိုင်တော့တဲ့အကြောင်းနေမည်တစ်ခုပေးသနာဖို့ရန်အတွက်တောင်းဆိုတဲ့အခါရခိုင်တာလီဘလူးမကိုရှင်ချောင်းရဲ့တောင်ပတ်နယ်ကိုအပိုင်စားပေးသနာတော်မူခဲ့ပါတယ် တနေ့မှာတော့ရခိုင်တာလီဘလူးမကတော်ပင်များတတိဝလံများခုစုကဖျားရှင်ရဲ့တလွန်တော်ဌာပနာထားရအရှမ်းမှာစူတောင်းတစ်ခုကိုပြုတော်မူခဲ့ပါတယ် တပည့်တော်သည်လူဘဝအဖြစ်ပြန်ဝင်စားခဲ့လင်အကိုတော်တို့ထက်စည်းစိမ်ချမ်းသာအလွန်အမင်းတာရသောဘဝကိုရရှိလိုပါ၏လို့ဆုတောင်းခဲ့ပါတယ်။အခုခါမှာတော့ရခိုင်တာလီဆုတောင်းခဲ့တဲ့နေရာကိုဇီတီတေးထားပြီးတော့ဆုတောင်းပြည့်စည်လို့အမည်တွင်စေခဲ့ပါတယ်။ရခိုင်တာလီဘလူဘဝကနေတေလွန်ပြီးတဲ့နောက်လူဘဝအရောက်မှာတော့အလွန်ချမ်းသာကြွယ်ဝလာတဲ့ ပုံနာတထေးကြီးရဲ့သမီးအဖြစ်ဝင်စားခဲ့ပါတယ်။ရခိုင်တာလီမင်းသမီးလေးဟာအင်မတန်ကိုမှကြွယ်ဝချမ်းသာလာသလိုရုပ်စင်းအင်္ကာမှာလည်းအဖြစ်ပြောရစရာမရှိလောက်အောင်ချောမောတင့်တယ်လို့နာကြောင့်ပုံနာတထေးကြီးရလည်းသူ့သမီးဟာဘယင်မင်းမြတ်တို့နဲ့တာတင့်တော်လာတယ်လို့ဆိုကာတကောင်းပြည့်ရှင်မင်းထံသမီးတော်ကိုဆက်သားခဲ့ပါတယ်။တကောင်းမင်းကြီးရလည်းနှစ်သက်တော်မူရာကြောင့်မြောင်နန်းဆံမိဖုရားအဖြစ်မြောက်
ရဲတထေးကြီးတူရှိပါတယ်။သူဘောကတထေးကြီးကရသေးကြီး၃ပါးထံပစ္စည်း၄ပါးကိုမပြတ်လူရန်နေသူလည်းဖြစ်ပါတယ်။တနေ့သူဟာမြတ်သလွန်ထပ်ပနာထားရှိရာအရက်မှာဇေဒီတီထား၉ခွေလိုကြောင်းရသေးကြီး၃ပါးထံရှောက်ထားခဲ့ပါတယ်။ရသေးကြီး၃ပါးကလည်းဖခင်ရဲ့ပြားရိတ်တော်အရာဘောကျော်နဲ့ဘောတော်တို့ညီနောင်လူအဖြစ်ပြန်ရောက်မှသာသူတို့ကသာဖခင်တည်ရမယ့်သူတွေဖြစ်ကြောင်းဖခင်တည်လို့တဲ့ဆိုပါကဘောကျော်ဘောတော်လူဝင်စားတို့ကိုတွေ့အောင်ရှာပြီးကုသိုလ်ပြုပါတော့လို့မိန့်တော်မူလိုက်ပါတယ်။တထေးကြီးသူဘောကလည်းတပည့်တပန်းတွေကိုနေရအနှံ့စီစေလို့ကဘလူးညီနောင်လူဝင်စားနှစ်ယောက်အကြောင်းစုံစမ်းစီပါတော့တယ်။ရှာသာရှာအချိန်နေတာကုံသွားခဲ့ပါတယ်။ဘလူးညီနောင်လူဝင်စားတရင်ကအစားနာတောင်မရခဲ့ကြပါဘူး။အဖေဖြစ်သူတထေးကြီးသူ့ဘောကတယောက်ကုသိုလ်ယူဖျားတဲ့လိုတာကြောင့်ဘလူးလူဝင်စားညီနောင်ကိုရှာနေကြောင်းသူ့ဘောကရဲ့သမီးဖြစ်သူပုံနာဝတီဇာတိသွားရခြင်းတနေ့မှာတော့ပုံနာဝတီတယောက်များသလွန်ထာပနာပြုရာနဂုတ်တမတောင်တို့သွားရောက်ကအတိတ်ထံပြုတ်တောင်းခဲ့ပါတယ်။ဒေါ်ပန်လေးတွေကိုပန်းစာခွေပြုလုပ်ပြီးအဖေပြုလို့သောဖျားတီချင်းကိုဘောကျော်ဘောတော်ဝင်စားတဲ့သူတွေကိုတွေ့မှသာကုသိုလ်ပြုနိုင်ပြီးတော့မည်။အဖေကုသိုလ်ယူနိုင်ဖို့အတွက်ဤပန်းစာခွေအားဘောကျော်ဘောတော်ဝင်စားသူတွေတွေ့ရပါစေလို့ဆုတောင်းခဲ့ပါတယ်။နောက်အခါမှာတော့ပန်းစာခွေခြားထားရခဲ့တဲ့နေရာမှာပန်းရတောင်စီဒီအမည်ရစီဒီတစုတီထားခဲ့ပါတယ်။အဲဒီနောက်ပုံနာဝတီကအတန်ငယ်ဝေးလာတဲ့ဂုံးမြင့်ပေါ်မှနေသူမျောလင့်ရချားတဲ့ခေမွန်တဲ့ကိုမျောနေခဲ့တာကြောင့်အဲဒီတောင်ကိုနောက်အခါမှာတော့ရွှေလင်းမျောစီဒီကိုတီထားခဲ့ကြပါတယ်။
ဘောကြောင့်နဲ့ဘောတော်ညီနောင်မှလည်းသူတို့ဘလူးဘဝကနေနေထိုင်ခဲ့ကြတဲ့တုံးအုံနဲ့များစွာမဝေးကွာလာတဲ့နေရာတစ်ခုမှာကုံတဲမျိုးရိုးမိသားစုတစ်ခုထံမှာလူဘဝဝင်စားခဲ့ကြပါရယ်။ဘောကြောင့်အဖြစ်အကိုဖြစ်သူကဝင်စားပြီးဘောတော်အဖြစ်ကတော့ညီဖြစ်သူကပြန်ဝင်စားပါရယ်။ဒီနေ့မှာတော့ကုံကူးကုံရောင်းကြရင်ရတိကြီး၃ပါးရှိရာအရက်တို့ရောက်ရှိလာခဲ့ကြရာလူဝဲပစ္စည်းများစက္ကပ်လူရန်ခဲ့ပါရယ်။ခွင့်ပြုချက်အရဖျားများတလုံးထပ်ပနာထားတဲ့နေရာကိုဖူးမြော်ဖို့ရာခွင့်တောင်းခဲ့ပါရယ်။များတလုံးထပ်ပနာရှိရာတောင်တို့အတော်လန်ကူလက်ရှိတောင်ကုန်းထက်မှာပန်းစာခွေကိုတွေ့ရှိသွားကြပါတော့တယ်။ပန်းစာခွေမှာရေးထားတဲ့စာကိုဖတ်မိပြီးအကိုဖြစ်သူဘောကျော်ကငါတို့ဘလူးဘဝတော့ကကိစ္စအခုလူဘဝရောက်တော့ဆူတောင်းပြရတော့မယ်လို့ညီဖြစ်သူကိုဝမ်းသာအားရပြောလိုက်ပါရယ်။များတလုံးထပ်ပနာထားရအရက်စီကိုဖူးမြော်ကြတော့ပြီးပန်းစာခွေရေးခဲ့သူပုံနာဝတီရှိရာမဟာကာမရွာကိုလိမ့်စာအတိုင်းထွက်လာခဲ့ကြပါရယ်။မဟာကာမရွာကိုရောက်တဲ့အခါတထေးသူဘောကထံပန်းစာခွေကိုအပ်ပြီးမိမိတို့ဟာအတိတ်ဘဝကဘလူးညီနောင်ဖြစ်ခဲ့တဲ့ဘောကျော်နဲ့ဘောတော်ဖြစ်ကြောင်းဥတူဘောကထံကိုအကျိုးအကြောင်းပြောအားရှင်းပြခဲ့ပါရယ်တထေးကြီးလည်းဝမ်းမြောက်ဝမ်းသာဖြစ်လာပြီးသမီးမျော်လင့်နေခဲ့တဲ့ကျင်ယာဘတ်တို့လည်းရောက်လာကြပြီဖြစ်တာမို့ကောင်းစွာပြုစုပါလို့သမီးဖြစ်သူပုံနာဝတီကိုမှာကြားခဲ့ပါရယ်သမီးဖြစ်သူကိုဘောကျော်လူလင်နဲ့လက်ဆက်ပေးပြီးဘောကျော်ဘောတော်တို့နဲ့အတူသူ့ဘောကတထေးကြီးဟာရတိကြီးသုံးပါးထံသွားရောက်ပြီးများသလွန်ဖျားတိလိုကြောင်းလျှောက်ထားပါရယ်ရတိကြီးတို့လည်းမျက်စွာဖျားရဲ့ပြားရီတော်နဲ့ကန့်ညီတာကြောင့်ခွင့်ပြုပေးခဲ့ပါရယ်တကြမ်းမဲမှာကြားခဲ့တဲ့အတိုင်းဘောကျော်လူဝင်စားကိုမြားတလုံးနဲ့မြားတပိတ်ပြန်လဲပေးအပ်လိုက်ပြီးနာဂုတ်ဓမတောင်ပေါ်မှာကြောက်ဖြာသုံးချက်အုံမိုးကထာပနာပြီးဖျားပြန်တဲခွင့်ပေးလိုက်ပါရယ်မြားတလုံးဖျားတဲနေစဉ်အချိန်အတွင်းကုသိုလ်ပါဝင်နိုင်ကြရင်အနေနဲ့အရရမဘဝဟောင်းကဆွေတော်မျိုးတော်ဘလူးအပေါင်းတို့ကလည်းဝိုင်းဝန်းကူညီပြီးတော့တည်ပေးခဲ့ကြပါရယ်အဲ့ဒီအချိန်မှာပဲဘောကျော်လူနေကလွန်စွာမှတတားချီနူးပီတိထောပနာဖြစ်မိတာကြောင့်သောတာပန်တိသွားခဲ့ပါရယ်သောတာပန်ပြီးတဲ့နောက်ခုနှစ်ဘဝမြောက်တာနဲ့အမှန်အီကံနိဗ္ဗာန်ဆံဝင်ရမယ်ဆိုတာကိုသိရှိသွားရပြီးဝမ်းသာလုံးနဲ့စိတ်ကြောက်ပြုံးရည်မိခဲ့ပါရယ်ဌာပနာတိုက်အတွင်းမှာတည်ရှိနေတဲ့ရွှေတလွန်မြားတလွန်အပေါ်မှာညံတော်အမြင့်35တောင်ရှိတဲ့မူလပထမစီဒီကိုတထေးသူဘောကလူဝင်စားဘောကျော်နဲ့ဇနီးပုံနာဝတီတို့ကစတင်တည်ထားကိုးကွယ်ခဲ့ကြတာပဲဖြစ်ပါရယ်ဒီလိုနဲ့ပဲသမိုင်းဝင်မြားတလွန်စီဒီတော်ကြီးဖြစ်တည်လာရတာပဲဖြစ်ပါရယ်မဟာတက္ကရာ150ပြည့်နှစ်မှာရတိကြီး3ဦးနဲ့တကွာတကြားမင်းတထေးကြီးသမီးပုံနာဝတီနဲ့တမတ်ဘောကျော်တို့ကရွှေသားတလွန်တော်နဲ့မြားသားတလွန်တော်တို့ကိုထပ်ပနာကစီဒီတည်ထားခဲ့ကြပါရယ်ပထမဆုံးအချိန်တည်ခဲ့တဲ့စီဒီတော်ကတော့အမြင့်တန်တောင်35တောင်ရှိတယ်လို့သိရပါတယ်။ဒါကတော့မြားတလွန်စီတော်ကိုပထမဆုံးအကြိမ်တည်ထားခြင်းမှာအဲဒီနောက်ပကံခေတက္ကရာ421ခုနှစ်မှာနန်းတက်ခဲတဲ့အနောယထာမင်းရဲ့သားတော်စောလူမင်းမှာတန်တောင်55တောင်အမြင့်ရှိတဲ့မြားတလွန်စီတော်ကိုဒုတိယအကြိမ်ထပ်မံပြုပြင်တည်ထားခဲ့ပါတယ်။တကယ်ရဲ့1209ခုနှစ်မှာတော့မြင်းကလင်ကြီးစွာလှုပ်ခဲ့တာကြောင့်မြားတလွန်စီတော်ကြီးကွဲအပ်ပျက်စီးကပြိုပျက်ခဲ့ရပါတယ်။အဲဒီနှစ်ရဲ့တပေါင်းလာဆန်15ရက်နေ့မှာတော့မကွေးမြို့တကြီးမင်းမင်းထင်မင်းလာကျော်ကောင်ကတန်တောင်66တောင်နှစ်မိုက်ခန့်အမြင့်ရှိတဲ့စီတော်ကြီးကိုအသစ်တစ်ဖန်ထပ်မံတည်ပြန်ပါတယ်။အဲဒီနောက်ပထမခွေမှာအချင်း9တောင်တစ်မိုက်အဆောက်9တောင်မြင့်တဲ့ထီးတော်ကြီးကိုလည်းလှူဒန်းခဲ့ပါတယ်။ဒီလိုတီထားစဉ်ဖျားတီဆောင်နေတဲ့ပြည်သူကပယံဆရာကြီးများကဖျားသပိတ်မှောက်နေရမှာလက်ရက်ဘလူးယုတ်21ယုတ်တိတိထုလုပ်ခဲ့ပြီးတနင်္ဂနွေထောင်းနဲ့တောက်ကြထောင်းကြားမှာရှိတဲ့ဘလူးယုတ်ကိုတခြားဘလူးတွေကဲ့သို့ထုလုပ်ပေမဲ့လည်းအဲ့ဒီဘလူးယုတ်ကပြုံးရည်နေတဲ့ပုံသာထွက်လာခဲ့ပါတယ်။ပယံဆရာတွေက3ရက်3ညတိတိပြုပြင်ပေမဲ့လည်းနောက်ဆုံးပယံဆရာတို့ကသာလက်လျှော့လိုက်ရပြီးဘလူးယုတ်ကတော့ပြုံးနေတဲ့ပုံကနေမပြောင်းလဲခဲ့ပါဘူး။ဒါကပေါ်ကျော်သောတာပန်တီဗီရနောက်ပြုံးနေတဲ့ပုံဖြစ်တာကြောင့်နိဗ္ဗာန်ဝင်မဲ့ဘလူးယုတ်လို့လူသိများကြပါရယ်။မြားတလုံးဖျားပွဲတော်ကိုတော့နှစ်စဉ်နှစ်တိုင်းသတင်းချုပ်လာဆန်၈ရက်မှသတင်းချုပ်လာပြည့်စုံ၈ရက်နေ့အထိစီကားတိုင်းမြိုက်စွာကျင်းပလေးရှိပါရယ်။ရှေးအခါတုန်းကမကွေးမြားတလုံးဖျားပွဲတော်ကအထက်အောက်ကုံစီဖလဲရာဈေးကြီးအဖြစ်နဲ့လည်းအယောင်းအဝယ်စီကားခဲ့ပါရယ်။အဆုံးထိကြည့်ရှုအားပေးခဲ့တဲ့အတွက်လည်းပရိသတ်တယောက်ချင်းစီတိုင်းကိုချက်တဲ့ခရီးစီအန်ကနေပြီးတော့ကျေးဇူးအထူးပဲတင်ရှိပါရယ်ရှင်။